ဗုဒ္ဓေထဝိသင်္စာဒဝရသင်္စာသဟတကိသင်္စာတတသဟတနိနမာမိတိရတမဟာအဘဂဝါလူကဂင်္ဂနန္ဒာနိဗ္ဗုဒ္ဓဇိနာဒေတဓမ္မေသတကိစ္ဆာအာရရိနနမမဟံနမကာရနုဘဝေနဟိတဝသဗ္ဗေဥပဒဝေအနေကအန္တရာယပိဝိနသံတုအသေတတောအထဝိတောသုံးပါးဘောဝသုံးလောကတွင်ညာနာရောင်ဖိအောင်ဘိသိနှင့်နှစ်ကျိတ်ရှိစုကုန်သောသဗုဒ္ဓေသတဆောင်ပမဉာဏ်ရောင်ဝါဖြင့်သစ္စာပွင့်လင်းတရားမင်းတို့ကို၎င်းဒေါရတိသသဟတကိနိဗ္ဗာန်ကိအောင်ဆက်မွေလျောက်သည်12000ကုန်သောတံဗုဒ္ဓေသလယောင်ပမဉာဏ်ရောင်ဝါဖြင့်သစ္စာလင်းပြောင်းမြတ်ဘုံကောင်းတို့ကို၎င်းသစ္စာတရသဟတတိတောင်းထိုင်စကြဝဠာကုံရောင်ရှိ9သိန်းကုန်သောတံဗုဒ္ဓေသနေအောင်ပမဉာဏ်ရောင်ဝါဖြင့်သစ္စာလင်းထိန်မြတ်မှုနေတို့ကို၎င်းကျွန်ုပ်သည်တိရသာဥကောင်းယရဏမြတ်အင်္ဂါဖြင့်နမမိယိုတိညိုကျိုးလက်ဆုံးမိုး၍ရှေကိုပါ၏ခင်္ဂယခင်္ဂမြေအတွေ့၌ဝါလူကရှိကြကုန်သောသဲတို့သည်အဘကနေကြကုန်သေး၏နေဗုဒ္ဓဘုံဆက်သိ၍ငြိမ်တော်မူကြကုန်ပြီးသောဇိနာနောက်ချက်ဖန်လာမငါးပြားကိုအရိယာမဘုံရောင်စဖြင့်ချိုးပြဲလွယ်ကူအောင်တော်မူသောဘုရားရှင်ပေါင်းတို့ကအနန္တတင်္ချာကနရေတွမ်းမှန်းလဲဆုံးကတိုင်မြောက်မရောက်နိုင်ကြကုန်တေဇိနေသထိုဘုရားရှင်တို့ကို၎င်းဒေသတို့9သိန်း12000နှစ်ကျိရှိသူကုန်သောဘုရားရှင်မရေမတွက်နိုင်သောဘုရားရှင်တို့ဤဓမ္မင်္စတရားတော်မြတ်ကို၎င်းတာကေသတပိသသံဃာတော်မြတ်ကို၎င်းအဟံကျွန်ုပ်သည်အာဒရိနအာဒရံယိုတိစွာနမမိရှိကိုပိုင်နဘဂရနုဘဝေနဤသို့ရှိခိုးပူဇော်ဖူးမြော်မှန်လျောကတော်ရသောပဏာမကုသိုလ်စေတနာကြောင့်သဗ္ဗေကသိင်ကုန်သောဥပဒဝေဘေးရန်တို့ကိုဟိတဝါပေဖြောက်၍နေကအန္တရာယာပိတဘာမကမြာလသွေသွေအန္တရတို့သည်လည်း